အေယာရီရန်ဒေသကြီးဝန်ကြီးချုပ်ဦးတင်မောင်ဝင်းဟာဖေဖော်ဝါရီလ29ရက်နေ့မနက်ပိုင်းကတရားဦးစီးဌာနတရားခွဲဆောင်ကမှတာဝန်ယူဆောင်ရွက်လျက်ရှိတယ်။ပတ်သိမ်းကံကုန်မြင်းကစိတ်မြောင်မြလမ်းမော်ရှိပမ်းမဝတီတတာမြင်းကစိတ်အစင်းမြတ်တင်တည်ဆောင်ခြင်းလုပ်ငန်းခွင်ကိုကြည့်ရှုစစ်ဆေးပြီးရှင်းလင်းဆောင်မှာစီမံကိန်းလုပ်ငန်းစီမံချက်နှင့်ပြီးစီးမှုအခြေအနေများနဲ့ချင်းကလန်ကတရာကွန်
ကျွန်တော်တို့ရဲ့ဆက်ဆံရေးအတွက်ရှင်းနေတဲ့များရာတိုင်းဒေသကြီးဝင်တီချုပ်ကလုပ်ငန်းခွင်အနေရကင်းရှင်စေရေးသမတ်ထားတဲ့ကာလများတွင်အချိန်မီပြီးစီစေရေးစံရင်စံညွန့်ပြင်မိခြင်းနဲ့လုပ်ငန်းခွင်အသက်ရှင်လုပ်ငန်းများအလေးထားဆောင်ရွက်ကြရန်မှာကြပါရယ်။ အဆိုပါပမာဝတီမြန်ကဆိုင်အစင်းမြင့်တင်တိဆောက်ခြင်းကိုအချောင်းတဲ့လုပ်ငန်းများဆောင်ရွက်လျက်ရှိရာ96ရာခိုင်နှုန်းပီစီပီဖြစ်ပါတယ်။ဆလပီတန်းဒီသာကြီးဝင်ကြီးချုပ်ဟာကံကြီးတောင်မြို့နယ်ဝါဒူးကြီးရွာမှာမလ နေရနေ့မှာကျင်းပပြုလုပ်မယ်တာသူလက်သမားနှင့်အခမ်းအနားမှာပြသရန်အတွက်ဆိုင်ပြွေးဦးစီးဌာနမှာကြိုတင်ပြင်ဆင်ဆောင်ရွက်ထားရင်းဒေးပင်စားပင်များသစ်ပင်ပန်းပင်များစိုက်ပျိုးထားရှိမှုမွေးမြူရေးလုပ်ငန်းများပြသထားရှိရန်ပြင်ဆင်ထားရှိမှုနှင့်အခမ်းအနားပြုလုပ်မယ့်နေရာများကိုကြီးကြီးစစ်စစ်ရာကြိုတင်ပြင်ဆင်ဆောင်ရွက်နေမှုအခြေအနေများကိုကော်မတီများမှတာဝန်ရှိသူများရဲ့ရှင်းလင်းတင်ပြချက်အပေါ်။ တန်းဒီသာကြီးရှိစိုက်ပျိုးမွေးမြူရေးလုပ်ငန်းအားလုံးပြသနိုင်ရေးတောင်သူများအားပါဝင်တက်ရောက်စေရေးရခင်နှင့်များထံကဏ္ဍဆောင်ပါဝင်စေရေးလိုအပ်တာများကိုဖြည့်ဆည်းမှာကြပါရယ်။ဒီသတင်းကိုပသိမ်သတင်းဌာနကမှပေးပို့ပေးထားအဖြစ်ပါရှင်။